ကျောင်းသားဖြစ်တော့ဟုတ်တယ်အကျိုးရှိသွားတော့လူရှင်ဆုံးမတော့အကျိုးရှိသွားတယ်ဒါလည်းအကျိုးရှိသွားတော့အဲ့တော့မွေးနေ့ဆိုလို့ရှိရင်အထူးအဖြစ်တော့ဦးဇင်းတို့လေငါလည်းရှိတယ်မွေးနေ့ဥဒ္ဒဆက်တဲ့ရှိရမယ်တဲ့ရှိလို့မွေးနေ့ဥဒ္ဒပြုရမယ်အဲ့တော့ဦးဇင်းတို့မွေးနေ့လောက်တယ်လူမွေးနေ့ကိုအကြောင်းပြုပြီးတော့လူလောက်တယ်ဆိုတာလေအသက်ရှင်ဖို့ရည်ရွယ်ပဲဟုတ်တယ်မလားအဲ့ဒီတော့မွေးနေ့ရဲ့ကုသိုလ်ဆိုတဲ့အသက်ရှင်ရမယ်အသက်ရှင်လို့မွေးနေ့ကိုကုသိုလ်ပြုရမယ်ကုသိုလ်ပြုမှလူဘဝနေရကြာရှည်ဦးဇင်းတို့အဲ့ဒီတရားနေဖို့အတွက်ဦးဇင်းတို့ကုသိုလ်နဲ့ဆက်ရတယ်မြတ်စွာဘုရားကအမှန်ဆိုတော့လူတွေမှာကြာရှည်သွားသာသနာပြုနိုင်မှာသာသနာ့ကိုပေါက်နိုင်မှာအလိုလိုက်တဲ့ပြုနိုင်မှာအဲ့ဒီအလိုလိုက်တဲ့ပြုနိုင်မှာကုသိုလ်ဒါနသီလဘာဝနာစသဖြင့်ကုသိုလ်ပြုနိုင်မှာအစဉ်တော်ကနောင်ဘဝရဲ့အေးချမ်းမှာဟုတ်တယ်မလားအဲ့တော့လူဘဝမှာနေဖို့အတွက်ကြာရှည်နေဖို့အတွက်ကုသိုလ်နဲ့လက်ဆက်ရတာအဲ့တော့မွေးနေ့ရဲ့ကုသိုလ်ဆက်သက်ရှင်ရမှာသက်ရှင်လို့မွေးနေ့ကိုကုသိုလ်ပြုရမှာကုသိုလ်ပြုမှလူဘဝနေရကြရှင်လူဘဝမှာနေရကြသာသနာ့ပြုနိုင်တယ်အဲ့တော့ဦးဇင်းတို့လူဘဝမှာနေပြီးလို့ရှိရင်သာသနာ့အောက်ပိုင်းမှာပုဆိုလို့ရှိရင်တရားမရှိတဲ့သင်္ကာတော်ကိုသင်ပေးပြီးတော့မွေးနေ့ကိုကြောင်းပြုလို့ဆွမ်းကြတယ်ဒါလည်းသာသနာ့အတ္တတရပြုနေတာပဲဟုတ်တယ်မလားကျောင်းသားနေတိုင်းကျောင်းနေပေါ့အဲ့လိုပြုနေကြတာဆိုတော့ဦးဇင်းတို့အဲ့လိုသင်္ကာတော်တွေကိုအာယုဒီအသက်ကိုလူချင်းလည်းမိတယ်ငါတို့အာယုဘဝနာကပฏิပါဒဆိုပြီးတော့ငါတို့ဦးဇင်းတို့လူရှင်ဆုံးမတော်ကဂါရဝေနကကနေပြီးတော့သင်္ကာတော်တို့အသက်လူရလည်းမိတယ်အသက်ကိုလူရလည်းရောက်တယ်အာယုဒီဝနာဒီအစင်းကိုလူရလည်းရောက်တယ်အာယုဝနာဒုက္ခချမ်းသာဒုက္ခကိုလူရလည်းရောက်တယ်ဘာလို့ဆိုသူတို့ဒီဝတ္ထုဝင်နေဖြစ်တကယ်ဝေပြီးတော့ပုံဆောင်မှာဆိုလို့ရှိရင်ဦးဇင်းတို့လည်းချမ်းသာတော့ဟုတ်တယ်ဗျအဲ့တော့ချမ်းသာတော့လူရလည်းရောက်တယ်လူရလည်းဒီလေအာယုဝနာဒုက္ခဒါလည်းဘောမကိုလူရလည်းရောက်တယ်ဘုဆိုလို့ရှိရင်စောတယ်ကဲဝေဆိုလို့ရှိရင်အဲ့ဒါလည်းဘောအားနဲ့ရောက်တာဒီစီလေးပါပုံဆောင်တော့လောကမှာလို့ဦးဇင်းတို့ဒီလေးပါတဲ့အဲ့ဒီဝေပြီးတော့ပုံဆောင်တယ်လောကမှာမရောက်တာဘောအားကိုပြည့်လို့ရမရောက်တာရောက်တော့တာပါတာအဲ့ဒီငါးပါးတဲ့ပြည်စုံဆိုလို့ရှိရင်ဦးဇင်းတို့ပရမရဲ့ခိုင်းတဲ့ပရမရဲ့ဘက်ကလည်းနေပြီးတော့လည်းနာမျိုးတော့အကျိုးကျေးဇူးရတယ်ဥပမာဦးဇင်းတို့ဒီဘဝနဲ့ကြောင်းတော့အောက်ဘဝဆက်တဲ့ဒီနိုင်ငံရပြီးကာလတစ်ဆောက်ဟုတ်တယ်မလားဦးဇင်းတို့ဘောရဘာသာရဲ့မြင်းအဓိကနေရာကဒီပံပဲအဲ့ဒီပံမရပြီးကာလပိုင်းမှာဦးဇင်းတို့ကအကုန်များတာလာပြီးတော့တက်ရှင်နေအစင်းသားနဲ့ဉာဏ်ပညာကြီးပါမယ်ဘောအားကြီးပါမယ်အဲ့ဒီကဘုရှင်ဆုံးမတော်ကရရဥဒ္ဓအကျိုးဉာဏ်သားနဲ့ဒီပဲမရတဲ့ကာလတစ်လျှောက်တော့ကာလပိုင်းမှာတက်ရှင်ခြင်းစဉ်းစားခြင်းဘောအားကြီးခြင်းဉာဏ်ပညာကြီးခြင်းပရိပါဒဘုဒဘောအနုဘောကြီးခြင်းအဲ့ဒီငါးမျိုးတော့အကျိုးကျေးဇူးတော်လည်းရတယ်မွေးနေ့ကိုအကြောင်းပြုပြီးတော့လူတွေကုသိုလ်ပေါ်ပြဟုတ်တယ်မလားအဲ့တော့ဦးဇင်းတို့တောင်းတော့ရှင်းနေကြတာနော်ဓမ္မရေးကလည်းညောင်းတော့လက်ကြည့်ရတယ်ဆိုတော့ဟုတ်တယ်မလား